ไอ้ที่ไหนนานแล้วนานWhat's up?
Sweet, la. That's sweet.
Fogo. Yeah.
拜拜。你就是这样，你就是这样。
ဇီးခွဲရွာမှာပါကောင်းတာပါဘာလို့ကြောက်နေလဲကံပြီးတော့ကြည့်ပေးကြပါနော်။အ39တို့ပိုက်ကြော်ရင်ချက်သူတို့အာကာတို့ပြည်ရနေဝင်ကြည့်ပါလိုင်းဖြစ်တယ်လို့နော်။ဟောဆေးလေးတွေလည်းကုန်ပြီနဲ့တူပါတယ်ဗျာ။ဘူးလိုက်ဝင်တော့ဒီမှာ။အော်။ယောက်ကမင်းတော့ကတောင်းစားပါဘူး။အာမယူပါနဲ့ကော။ပြီးတော့ပေါ့။ဘောရော။အမတ်တူသွားပြီဗျ။ဘွဲကအာကြီးစားဘက်ကတော်တော်ကောင်းတယ်။အာကြီးစားဘက်ကတော်တယ်။ဘာလို့မေးတာဒီပြိမှာအားထက်ဘွဲဘယ်နှခါဟိုနှစ်လသုံးလလောက်ရှိပြီ။အားထက်ဘွဲမွက်လင်းတာ။အာပြေပြောင်းလေး阿鐵伯沒死烏啦阿古說တော့阿鐵伯死啊別滿死了說沒念了叫ญา他了咧那老弟咧嘛憑穩壓逼了迷你迷了抓了抓了沒有抓哦莫啊叫沒有也胡伯嘎閃麥搖你了呀哎二麥十麥二麥十麥嘎胡胡啊爹都啊阿麥弟逼來呀逼啊抓別的逼來ဟုတ်တယ်တက်တူကြီးအားကြောင့်မပေတန်းကိုလိုက်လှုပ်ထားပါ follower လှုပ်ထားပါဆိုတော့ပြောစကားကြတော့နားမထောင်ပြီးရင်လိုက်လွနေအာယုံနေနောက်ကြတယ်ဟိုလူပွဲမရှိဘူးလားဒီလူပွဲမရှိဘူးလားဘယ်သူကဘယ်ပွဲမှာဘယ်နေ့မှာခတ်မယ်ဆိုတော့ပေတွေတော်တော်များများမှာတင်ထားပေကြတယ်ခတ်ပြီးတော့ခတ်ဟမ်အားထုတ်ခတ်ပြီးတော့ဟမ်ယူလေဟိုဒီစကားပြောတာအားထက်ကိုမုံလို့လည်းမဟုတ်ချစ်လို့လည်းမဟုတ်ဘယ်ကစားသမားအကုန်လုံးကနားလေရမှာလိုက်လို့နဲ့ဒီပွဲကိုပဲအာရုံထားဒီကလေးတွေကပါချင်းမခတ်တာဘူးလားအခုခတ်နေတဲ့လူတွေကအဲကိုနိုင်ရေးဘာလို့ရေးထားလဲဖောင်းထုတဲ့စကလုံးနေလားစာရီကဖတ်လို့မရဘူးမင်းမေးစပတ်တယ်မေးတော့မမေးရတော့ဘူးလားဟာအော်အေးဘလောက်လာအချက်လေးရဥမာပေါ့မင်းမရလူကောင်းလားဒါမှမဟုတ်အပြက်မလားလို့မေးရင်မင်းကြိုက်လားမကြိုက်လားဒါအချက်လေးမင်းကိုဥပမာမပြောရနော်မင်းမေကိုဆဲတာမဟုတ်နော်တမျိုးမထင်နေနဲ့မင်းမေကိုအဲ့ဒါမင်းမရလူကောင်းလားအပြက်ဟိုပြည့်တစားလားလို့မေးရင်မင်းကြိုက်လားအခုလဲအဲ့တိုင်းပဲမမေးသင့်တဲ့မေးကုန်ပေတိုင်းကိုလိုက်တိုင်းလှုပ်လှုပ်ကြရဲ့ဘယ်သူပွဲကဘာရှိတယ်ဆိုတော့အကုန်လုံးသိတယ်မရတော့ဟုတ်ကဲ့ဒါဥပမာကိုပြောပြတာအေးပြောဟာလိုင်းတယ်နေလေငယ်ကျိုးသားမဟုတ်ကျွန်တော်ပြောရင်အလွန်ဖြစ်မယ်ဗျာအားထက်ပွဲအခုကိုလည်းကြီးပြရနေတင်ပေးထားတယ်ဘယ်နေ့ဘယ်နေ့မှဘယ်လူတွေနဲ့ခတ်မယ်ကျွန်တော်လိုင်းတာပွဲတွေဆိုရင်ဘယ်နေ့ဘယ်နေ့မှဘယ်လူခတ်မယ်အကုန်လုံးတင်ထားတယ်လိုင်းတွေနော်လိုင်းသမားတွေကအကုန်လုံးတင်နေနေကြပွဲဖြစ်ရင်ကိုလိုင်းသမားတွေကလူရဲ့တင်နေကြတယ်ခင်ဗျဒါမျိုးမေးတာကြာအဆင်မပြေဘူးလေဒ
ီဘွဲ9,500လောင်းထားပေးရပါလေပြန်ဝဲဝဲမှာဆော့လို့ရတယ်အမတ်တူဗျအဲကျွန်တော်ပဲရှိသေးပါတယ်အဲကျွန်တော်လာခတ်တဲ့နေဝဲရတူတွေလည်းကျွန်တော်ကစားပေးပါတယ်တိတိမတိတိဆော့ဆော့ရတယ်အဲကြောင်းစရာတဲပွဲတွေမရှိဘူးပြဆက်ပွဲတွေပဲရှိတယ်ဟုတ်တယ်ဟုတ်တယ်ကိုမေကျွန်တော်ကိုမေနေပါဘာနေပါဘာနေပါဘာသာလားလို့လေးတဲ့လူမတိလို့ဖြစ်မှာဆိုတော့ကျွန်တော်ပြောပြီလေအစောကြီးကဒီများလိမ်မခံရအောင်လေးလာထားပါပက်ကြော်ရင်နဲ့ပတ်သက်တဲ့ပေးတွေကိုဥမာအားတဲ့နဲ့ပွဲနဲ့ပတ်သက်ပြီးအားတဲ့ဘွယ်နဲ့ပတ်သက်ပြီးကြည့်ရင်ကျွန်တော် live တိုင်းမှာပြောရဲကိုလက်ကြီးပေးကို live လုပ်တာပါအားတဲ့ဘယ်မှန်ဘယ်နေ့မပါလို့မလဲဆိုတော့ကိုလက်ကြီးအများတန်းတင်ပေးနေတယ်ကျွန်တော်အများတန်းပြောတယ်ကျွန်တော် live မှာကြည့်တယ်ဆက်ပွဲတွေပဲရှိတယ်ဗျ 3-2 အမတ်ကတော့အာကြီးစားဘက်ကတကယ်ကြီးကိုကောင်းလုံးနေဗျ။ဥပမာပေါ့ကျွန်တော်နာမည်ကိုမင်းပါ။မပေါ့ဘူး။ဟုတ်တယ်စီသူဒိန်းညာရေပါကိုစီကိုစီကိုမင်းညောင်လေးပဲပဲတော့လေပြောပြပါကျွန်တော်မသိဘူးလို့အခုပဲပြောတာလိုက်လွင့်ပြီးတော့ကျွန်တော်မသိဘူးကိုလက်ကြီးပေးကိုအဲ့မှာဖုန်းနံပါတ်တွေကိုလက်ကြီးဖုန်းနံပါတ်ကိုဆက်ပြီးတော့မေးပါအားထက်ဖုန်းနံပါတ်မသိအားထက်ဖုန်းနံပါတ်တပီကိုလက်ကြီးပေးကိုလိုက်လောက်ထားစစ်ဖက်လောက်ထားကြလို့ပြောထားတယ်လေအလုံးမတူတာဆိုတာကျွန်တော်ပြောတာလေကိုကအခုအာထက်ပွဲပဲကြည့်နေတယ်ဆိုရင်အာထက်ပွဲကဘယ်ပေးတွေကလွင့်တယ်လဲဆိုတာစုံစမ်းရမယ်လေအလုံးတူတာတွေမတူတာလေအခုအလုံးတူတာမတူတာအာထက်ကိုကြတော့သိပြီးတော့အလုံးမတူတာကိုလာပြီးတော့ကျွန်တော်တို့အကြောင်းပြလို့မရဘူးအာထက်ပွဲပဲငါတို့ကကြိုက်တယ်ဥမာចောင်းစရာပွဲပဲကြိုက်တယ်ចောင်းစရာပြရဘယ်ကနေလွင့်တယ်လဲចောင်းစရာခိုင်းအာထက်ခိုင်းရင်ဘယ်ပေးကလွင့်တယ်လဲဆိုရင်အရာမျိုးလေးလေ့လာရမှာအလုံးမတူတာကြတော့အကြောင်းပြပြီးတော့အာထက်ပွဲကြအာထက်ကိုကြတော့သိတယ်အလုံးမတူတာအကြောင်းပြရင်အစ်စ်မပြေဘူးလေအာထက်ကိုအာထက်ပွဲတွေကြည့်ကြလားအာထက်ပွဲအစ်စ်မပြေဘူးအာထက်ပွဲလိုက်ရင်းနဲ့ကိုလက်ကြီးပြေဘူးလောက်တာလိုက်ုံ65ကိုနော်ကောင်းတယ်အာကြီးကမျိုးလေးចောင်းလိုက်တူတော့နှစ်နှစ်တွေပါလေဆော့ထားတယ်3 off ဒီအော်အထက်ဘဝမင်းနေကြလို့ဖြည့်ပေးနေရတယ်ဒီအော်မသိလို့မေးတာအဲမသိရင်သိအောင်လုပ်ထားရမှာလေအခုကိုစိတ်ဝင်စားတဲ့လူတယောက်အားကစားသမားတယောက်ကဘယ်ပေတွေမှရှိတယ်လဲဆိုတာဒါစောကြီးတွေကလေ့လာထားရမှာမလေးလာပဲနဲ့အချောင်မေးတဲ့ပုံစံမျိုးကြောင့်ငါတို့လည်းအချောင်မဖြေချင်ဘူးအဲဒါကြောင့်မို့ချင်းနဲ့ပတ်သက်ပြီးဟိုဟာပေ့တွေအကုန်လုံး live လုပ်ထားဆိုတော့တယောက်မှ live လုပ်ရမှာပိတ်ဆံပြရတာကြားတယ်တယောက်မှ live မလုပ်ကြဘူးသိရင်ဟိုမေးဒီမေးအရင်မေးမြန်းထူတာနိုင်ရကမသိဘူးဗျ
ောင်းစားပွဲကတော့ပေတိုင်းကိုလိုက်လို့တာပါမေးတာကျွန်တော်တို့ကဒါကစားသမားတွေကိုမုံငင်းချစ်ခြင်းမရှိဘူးเนาะဘယ်သူမှလည်းမနာလိုဘာညာမရှိဘူးဒါမလို့ကိုလေးလာထားတဲ့နေကောင်းနေဗျာအာကြီးကောင်းပါအသေးလေးလည်းကောင်းတော့ကောင်းအောင်လေးဆဲကျင်ဖုံးထိုးလာတယ်အဲဒီပြေးမှဆဲတဲ့ကောင်တွေကအဲ့ဒါမီးမဆုံးမဖားမဆုံးမမီးပါတွေကအသုံးမကျလို့ဆဲတဲ့ကောင်တွေလို့ပဲတတ်မှတ်ထားတယ်နော်3 hop over over there go 3 hop 3 hop 3 hop ล่ะဟုတ်လား3 hop 3 hop เดี๋ยวซะเป็นพอเลยไม่ทูเยอะအထက်ဘွယ်ကကိုလက်ကြီးပေးလို့ပြောနေမင်းတို့ကောင်တွေလည်းဟုတ်လားဟုတ်လား3 point ခင်ရနေကြတယ်ဘယ်ချိန်လဲဘလို့လို့မတိဘူးလို့အဲ့ဘွယ်ဘလို့တည်ထားမှတော့မတိဘူးကျွန်တော်တို့ကပြိုင်ပွဲမှာအာရုံရောက်နေကြတယ်ဟုတ်တယ်အောင်ပြိုးဟင်းကြီးအကြသူတို့ကမဟုတ်လေဂျမိုင်းရန်ကန်ကြည့်တယ်လူတွေကအားထက်ကိုတီးတော့အားထက်ကိုပဲတီးတယ်အားပေးတာအားမပေးတာနှစ်နှစ်ကျော်မှမဟုတ်လွန်ခဲ့တဲ့နှစ်နှစ်ဆယ်အားပေးလဲငါဒီပုံစံပဲပြပြလေးလေးပြောရအောင်မင်းတို့မေးတဲ့မေးခွန်းတွေကပြပြလေးလေးမေးခွန်းလူများမြင်မှတော့ပြပြလေးလေးမေးခွန်းငါအမြင်မှတော့မပြလဲဘူးဘာကြောင့်လဲဆိုတော့ဘယ်သူမှမုံရင်းချစ်ချင်းမရှိဘူးမမေးတဲ့မေးခွန်းလို့ဖြစ်နေမွေပြမီငါရှာထားတဲ့ဟာတွေမင်းတို့မွေပြမီလို့ကျွန်တော်ပြောချင်တာဗျာအားဖြစ်ပွဲပဲမှဘယ်ချိန်လဲပါညာကျွန်တော်တို့တကယ်လို့မသိတာငွေကြေးပြည့်မရဘူးပြောချင်တာအားဖြစ်ကြတော့သိပြီးတော့ကုလကြီးပြေကြမသိရဲ့အဆင်မပြေဘူးအဲ့ကြကုလကြီးပြေကိုလည်းလောက်ထားကြစီဖက်တေးလိုက်ကြအဲ့ဆိုအားဖြစ်ပွဲဘယ်လိုဘယ်ချိန်မှဘယ်လိုခတ်မလဲဆိုတော့အကုန်လုံးသိရတယ်ဟာအလုံးမတူဘူးကျွန်တော်တို့ကချင်းလောကမဟုတ်ဘူးအကြောင်းပြချက်လားပြေးလို့မရဘူးချင်းလောကမဟုတ်ရင်ချင်းခတ်တတ်ဟိုဘယ်ပါနာပါရင်ချင်းခတ်တဲ့လူတွေပဲကြည့်နာမည်တွေပါလိုက်ပြီးတော့စုံစမ်းကြရမလို့လေ။ဒါဒီလုပ်ငန်းမဟုတ်ကျွန်တော်တို့ကချင်းမွဲရမဟုတ်ဘူး။ဟိုအာထစ်ကိုပဲသိကြမေးကြ။အာထစ်ကဘာတွေလုပ်တယ်လဲ၊ဘယ်ပြည်ကနေလွင့်တယ်လဲဆိုတာမစုံစမ်းမဲနဲ့ဒီမှာလာပြီးတော့အာချောင်းနဲ့မေးရင်းမို့လို့ကျန်တဲ့ပြည်တွေမှာမေးပါကျွန်တော်တို့လာမမေးပါဘူး။ကျန်တဲ့ပြည်တွေကတော့ကောင်းကောင်းဖြေလိမ့်မယ်။ကျွန်တော်ကောင်းကောင်းဖြေမှာမဟုတ်ဘူး။တချို့ຢာတွေကဆဲမှာမဟုတ်ဆဲရတဲ့နောင်ပြောတဲ့ကောမဒီရှိတယ်ဗျ။ကျွန်တော်အယူဆအောင်ပြောတယ်။โอเคป่ะป่าว่าเป็นงาตองมาแล้ว